ပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ကစုံရွက်ပဲပြချင်းစံဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီးထည့်ပါမယ်ရှင်ပြီးရင်တော့ကျွန်မစားထည့်ပါတယ်ရှင်ကစုံရွက်ကလေးတွေစိမ်းအောင်ပေါ့နော်စားအရင်ဆုံးထည့်ရပါတယ်ရှင်ပြီးသွားရင်တော့ကျွန်မလှီးထားတဲ့ကြက်သွန်ပြူလေးတွေထည့်ပါတယ်ရှင်ကြက်သွန်ပြူလေးတွေအနံ့မွှေးအောင်ပေါ့နော်နည်းနည်းလေးကြော်ပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မခရမ်းကျင်သီးထည့်ပါတယ်ရှင်ငရုတ်သီးစိမ်းထည့်ပါတယ်ရှင်ပြီးရင်တော့တစ်ခါတည်းအနံ့လေးမှုရအောင်ပေါ့နော်မှုပေးရပါမယ်ရှင်ခရမ်းကျင်သီးလေးတွေနည်းနည်းလေးနွန်းတဲ့အထိပေါ့နော်နည်းနည်းလေးမှုပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မပဲပြားထည့်ပါရှင်ပဲပြားလေးကိုအရင်ဆုံးထည့်ပြီးတော့ပေါ့နော်စီလေးနဲ့နည်းနည်းလေးအကျော်လေးတင်းအောင်လို့ဟိုဘက်ဒီဘက်လှိမ့်ပေးရပါမယ်ရှင်ပဲပြားလေးတွေတော့ကျွန်မအတုံးသေးသေးလေးတွေတုံးထားပါတယ်နော်ပြီးသွားရင်တော့ကျွန်မကစုံရက်ထည့်ပါတယ်ရှင်ပြီးရင်တော့ဟိုဘက်ဒီဘက်မွေပေးရပါမယ်ရှင်ကစုံရက်ကလေးတွေနုံးအောင်ပေါ့နော်မွေပေးရပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့အဖုံးလေးအုပ်ပြီးတဲပါမယ်ရှင်ပြီးရင်တော့အဖုံးလေးပြန်ဖွင့်ပြီးတော့ဟိုဘက်ဒီဘက်မွေပေးရပါမယ်ရှင်ကစုံရက်ကလေးတွေနည်းနည်းလေးနုံးအောင်လို့ပေါ့နော်ကျွန်မအဖုံးလေးအုပ်လိုက်တာပါရှင်ပြီးရင်တော့ပဲပြားလေးတွေလည်းမကြည်အောင်ပေါ့နော်နည်းနည်းလေးဖွပြီးတော့မွေပေးရပါမယ်ရှင်ပြီးရင်တော့အရသာအတွက်ကျွန်မအချိုမှုတ်ထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးဟိုဘက်ဒီဘက်နှံ့အောင်မွေပေးရပါမယ်ရှင်ဒီဟင်းလေးကလည်းစားကောင်းပါတယ်နော်ချင်းဆက်ကလေးပေါ့နော်ခရမ်းကျင်သီးရဲ့အချင်းတက်ကဲအယုတ်သီးစိမ်းလေးရယ်ဆိုတော့ပဲပြားလေးနဲ့ကစုံရွက်နဲ့ထမင်းစားမိန်ပါတယ်ရှင်ပြီးတော့အဖုံးလေးပြန်အုပ်ထားပါမယ်ရှင်ပြီးရင်တော့ပြန်ဖွင့်ပြီးတော့ဟိုဘက်ဒီဘက်လေးမွေပေးရပါမယ်ရှင်ဒီလိုနဲ့ပဲပေါ့နော်ကစုံရက်ကလေးတွေနုံးအောင်လို့တည်ပေးရပါမယ်ရှင်ရေလေးလည်းနည်းနည်းခန်းအောင်ပေါ့နော်ကစုံရက်ကလေးလည်းနုံးအောင်မွေပြီးတော့ရေနည်းနည်းလေးခန်းတဲ့အထိကျမတို့တည်ပေးရပါမယ်ရှင်ပြီးတော့ကျမအရသာနီးကြည့်ပါတယ်ရှင်အရသာနည်းနည်းလေးပေါ့တဲ့အတွက်ကျမစားနည်းနည်းထည့်ပါတယ်ရှင်ပြီးရင်တော့ပြန်ပြီးတော့နှံ့အောင်လို့မှွေပေးရပါမယ်ရှင်နောက်ဆုံးမှာတော့ကျွန်မငရုတ်ကောင်းမှုတ်ထည့်ပါတယ်ရှင်ငရုတ်ကောင်းအနံ့လေးမှုမွေးလေးနဲ့ပူပူဆက်ဆက်လေးပေါ့နော်ပူပူဆက်ဆက်ချင်းဆက်ကလေးပေါ့ဒီဟင်းလေးကစားကောင်းပါတယ်ရှင်တငယ်ချင်းတို့လည်းကြော်စားကြည့်ကြပါနော်အရသာပြန်မြည်ကြည့်ပါတယ်ရှင်နေထားလောက်ဆိုရင်တော့ရပါပြီเนาะခုဆိုရင်တော့အရသာကောင်းမွန်နဲ့ကစုံရက်ပဲပြချင်းစံဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်เนาะ